မင်္ဂလာပါခင်ဗျာ Automotive online trading မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓဖြစ်မျှဝေပေးချင်တာကတော့ Toyota ရဲ့ engine မျိုးစားတွေဖြစ်တဲ့ 1GD FTV 2GD FTV engine တွေမှာအသုံးပြုတဲ့ nozzle ချောင်းကုန်းတဲ့ nozzle နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓဖြစ်မျှဝေပေးချင်တာဖြစ်ပါတယ် 1GD 2GD FTV engine တွေမှာအသုံးပြုတာကတော့ common system ဖြစ်ပါတယ်သူတို့ရဲ့ C-base စနစ်က common system ဖြစ်ပြီးတော့အဲ့ဒီ engine တွေကဆိုလို့ရှိရင် turbo charger တွေကိုထည့်သွင်းအသုံးပြုထားတာဖြစ်ပါတယ်Common စနစ်မှာကတော့ထူးထူးခြားခြားအနေနဲ့ nozzle က6ကုန်းနဲ့ nozzle ကိုအသုံးပြုထားတာဖြစ်ပါတယ်။ nozzle ရဲ့ connector မှာဆိုရင်တော့ပင်အနေနဲ့6ပင်ကိုတွေ့ရမှာဖြစ်ပါတယ်။ 1GD FTV engine ကတော့ cc အနေနဲ့ကတော့2955 cc ဖြစ်ပြီးတော့သူ့ကို 2.8 လို့ခေါ်တာဖြစ်ပါတယ်။ 2GD FTV engine ရဲ့ cc ကတော့2393 cc ဖြစ်ပြီးတော့သူ့ကိုတော့ 2.4 လို့ခေါ်တာဖြစ်ပါတယ်။ 1GD FTV နဲ့ 2GD FTV engine တွေကတော့ common စနစ်ကိုအသုံးပြုထားပြီးတော့မိတ်ဆွေတို့ကိုထပ်မံရှင်းပြခဲ့သလိုပဲထူးထူးခြားခြားအနေနဲ့ nozzle က6ကုန်းနဲ့ကိုအသုံးပြုထားတာဖြစ်ပါတယ်။ပုံမှန်ကတော့ Toyota တွေမှာကဒီ common စနစ်မှာဆိုရင်တော့တွေ့ရတာကသူ့ရဲ့ nozzle တွေမှာဆိုရင်2ကုန်းနဲ့တွေ့ရတယ်။ဒါပြင်4ကုန်းနဲ့လည်းတွေ့ရမှာဖြစ်ပါတယ်။2ကုန်းနဲ့ဆိုရင်တော့ဒီ nozzle ရဲ့ solenoid အတွက်ကိုပဲအဓိကအသုံးပြုတာဖြစ်ပြီးတော့4ကုန်းထဲမှာဆိုလို့ရှိရင်တော့ nozzle မှာ solenoid ပါမယ်။ပြီးရင်သူ့မှာဆိုရင် correction resistor ကိုလည်းထည့်သွင်းထားတာဖြစ်တဲ့အတွက် correction resistor အတွက်ကလည်း2ငုံပါဝင်မှာဖြစ်တဲ့အတွက်4ငုံကိုအသုံးပြုထားတာဖြစ်ပါတယ်။ဒါပေမဲ့ 1GD FTV နဲ့ 2GD FTV engine ရဲ့ common စနစ်မှာအသုံးပြုထားတဲ့ nozzle ကတော့6ငုံနဲ့ဖြစ်ပါတယ်။6ငုံနဲ့ဖြစ်ပြီးတော့သူ့မှာဆိုရင်တော့အပိုင်းက3ပိုင်းပါဝင်မှာဖြစ်ပါတယ်။တစ်ပိုင်းကကြတော့ solenoid ပိုင်းဖြစ်ပြီးတော့နောက်ထပ်တစ်ပိုင်းကကြတော့သူ့မှာ fuel pressure sensor ကိုထည့်သွင်းပြီးတော့တက်ဆင်ထားတာဖြစ်ပါတယ်ထည့်သွင်းပြီးတော့ပေါင်းပြီးတက်ဆင်ထားတာဖြစ်ပါတယ်နောက်ထပ်တစ်ပိုင်းကတော့ data line ဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်သူ့ရဲ့ဒီ nozzle မှာ6ငုံမှာပေါ့နော်ဘာကိုတွေ့ရမလဲဆိုတော့ကြီးအောင်လေးနဲ့ပင်3ပင်ကိုတွေ့ရမှာဖြစ်ပါတယ်ကြီးအောင်လေးနဲ့ပင်3ပင်ကတော့ဒီ sensor ပိုင်းဖြစ်ပါတယ် fuel pressure sensor ပိုင်းဖြစ်ပါတယ်နောက်ပြီးတော့နောက်ထပ်တစ်ပိုင်းပေါ့နော်ပင်နံပါတ်3ရဲ့ပင်နံပါတ်6ရဲ့ကတော့ solenoid ပိုင်းဖြစ်ပြီးတော့ပင်နံပါတ်5ကကြတော့ data line ဖြစ်ပါတယ် data line ကတော့တစ် line နဲ့ပေါ့နော် lane line ဖြစ်ပါတယ်အဲ့ဒီမှာပင်နံပါတ်1ရဲ့ပင်နံပါတ်2ရဲ့ပင်နံပါတ်4ရဲ့ကကြတော့ fuel pressure sensor ရဲ့ line ဖြစ်ပါတယ် fuel pressure sensor ရဲ့ line မှာကတော့ပင်နံပါတ်1ကကြတော့ ground line ဖြစ်ပါတယ်ပင်နံပါတ်2ကကြတော့ VC လို့ခေါ်တဲ့ ECU ကနေပြီးတော့ pressure sensor ကို5 volt ပေးတဲ့ line ဖြစ်ပါတယ်ပင်နံပါတ်4ကကြတော့ signal line ဖြစ်ပါတယ်သူကကြတော့ဒီ pressure sensor ကနေပြီးတော့လာတဲ့အချက်လက်ကို ECU ကိုသတင်းချက်လက်ပေးပို့တဲ့ signal line ဖြစ်ပါတယ်ဒါဆိုရင်ဒီ nozzle ရဲ့ wiring ပိုင်းလေးကိုလေ့လာကြည့်ကြရအောင် nozzle မှာဆိုလို့ရှိရင်သူ့ရဲ့ wiring ကအားလုံးပေါင်း6ပင်ပါဝင်ပါတယ်6ပင်လုံးကတော့ ECU တွေကိုပဲအကုန်လုံးချိတ်ဆက်ထားတာဖြစ်ပါတယ်သူ့မှာကတော့ driver ဘူးမပါဘူးသူ့မှာဆိုရင်ပင်နံပါတ်3ရဲ့ပင်နံပါတ်6ရဲ့ကတော့ solenoid line ဖြစ်ပါတယ်သူကိုဒီ ECU ရဲ့ပင်အောက်အနေနဲ့ဆိုရင်တော့ shed 1D plus shed 1D minus ဆိုတဲ့ပင်ဖြစ်ပါတယ်ပြီးတော့သူ့ရဲ့ဒီ fuel pressure sensor မှာဆိုရင်3ငုံပါဝင်မှာဖြစ်ပါတယ်ပင်နံပါတ်1ရဲ့ပင်နံပါတ်2ရဲ့ပင်နံပါတ်4ရဲ့ဆိုပြီးတော့ပါဝင်ပြီးတော့ပင်နံပါတ်1ကကြတော့ ground line ဖြစ်ပါတယ်ပင်နံပါတ်2ကကြတော့ ECU ကနေပြီးတော့ဒီ fuel pressure sensor ကို5 volt power supply ပေးနေတဲ့ reference voltage ဖြစ်ပါတယ်ပင်နံပါတ်4ကကြတော့ signal line ဖြစ်ပါတယ်သူကကြတော့ဒီ nozzle ရဲ့ထဲထဲမှာရှိနေတဲ့ CFP ကိုအာရုံခံပြီးတဲ့ signal line ဖြစ်ပါတယ်သူကကြတော့ ECU တွေကိုဒီ signal အချက်လက်သတင်းချက်လက်ကိုပေးပို့တဲ့ line ဖြစ်ပါတယ်နောက်ထပ်တစ်ပင်ကကြတော့ပင်နံပါတ်5ပါပင်နံပါတ်5ကကြတော့ lane line ဖြစ်ပါတယ်ပင်နံပါတ်5ကကြတော့သူ့ရဲ့ nozzle မှာဒါက၄လုံးပါဝင်တယ်ပေါ့နော် nozzle ၄လုံးပါဝင်တာဖြစ်တဲ့အတွက်အဲ့ဒီ lane line ကကြတော့သူက network line ပေါ့နော် network line ကကြတော့ ECU တွေကိုပင်အနေနဲ့ကတော့တစ်ပင်နဲ့ဝင်တယ်အဲ့ဒီမှာ nozzle ၄လုံးရှိတဲ့အတွက် nozzle ၄လုံးလုံးကိုပေါင်းရတယ်ပေါ့နော် nozzle ၄လုံးမှာရှိတဲ့ပင်နံပါတ်5တွေကအားလုံးပေါင်းပြီးတော့တစ်ပင်နဲ့အနေနဲ့ ECU တွေကိုပင်ကဝင်တာဖြစ်ပါတယ်ဒါကတော့သူ့ရဲ့ wiring ပေါ့နော် wiring မှာတွေ့တန်းထားတဲ့ပုံစံဖြစ်ပါတယ်ဒါကြောင့်မို့ဒီမှာရှိနေတဲ့သူ့ရဲ့ပေါ့နော်ဒီပင်အောက်ဒီအရာဒီ nozzle ရဲ့ wiring ပိုင်းကိုလိုက်မယ်ဆိုရင်တော့ nozzle ရဲ့ socket ကိုဖြုတ်ပြီးတော့တောက်ဖွင့်ပြီးတိုင်းမယ်ဆိုရင်ပင်နံပါတ်2ကကြတော့5 volt ရောက်ရှိနေမှာဖြစ်ပြီးတော့ပင်နံပါတ်1ကကြတော့ ground line ဖြစ်နေမှာဖြစ်ပါတယ်ပင်နံပါတ်3နဲ့6နဲ့4နဲ့ပင်နံပါတ်5နဲ့ကကြတော့ကျိုး line connection ကိုပဲတိုင်းတာစစ်ဆေးလို့ရမှာဖြစ်ပါတယ်ပင်နံပါတ်5ကကြတော့ဘုံပုံစံမျိုးဖြစ်နေတယ်သူကကြတော့ပင်4ပင်လုံးကိုမှပေါင်းပြီးတော့တပင်နဲ့အနေနဲ့
ဝင်တာဖြစ်တဲ့အတွက်ဒီ nozzle လေးလုံးကိုပေါင်းပြီးတော့တပင်နဲ့အနေနဲ့ဝင်တာဖြစ်တဲ့အတွက်ကို ECU ရဲ့ပင်အောက်ကနေထောက်ပြီးတော့မှကျန်တဲ့ nozzle လေးလုံးမှာရှိနေတဲ့ပင်နံပါတ်5တွေကိုကြိုး line connection ကိုတိုင်းတာကြည့်လို့ရမှာဖြစ်ပါတယ်။ကျန်တဲ့ line တွေကတော့တပင်ရင်းစီတိုင်းရမှာဖြစ်ပါတယ်။သူကကြတော့ injector driver ဘူးမပါဘဲနဲ့ ECU ကနေပြီးတော့သူ့ကိုဓာတ်ရိုက်ထိန်းတဲ့ပုံစံမျိုးဖြစ်ပါတယ်။သူကဒီ nozzle တွေမှာဆိုရင်သူ့ရဲ့ solenoid တွေပါမယ်။ solenoid တွေကပင်နံပါတ်3နဲ့6နဲ့ပေါ့နော်။ပင်နံပါတ်3နဲ့6နဲ့ကိုဗာတိုင်းလို့ရမလဲဆိုတော့ကြိုး line connection တွေကိုတိုင်းတာစစ်ဆေးလို့ရမှာဖြစ်ပါတယ်။ဒါဆိုရင်ကြိုး line connection လည်းကောင်းတယ်ဆိုရင်တော့ nozzle မှာရှိနေတဲ့သူ့ရဲ့ဒီပေါ့နော်အုံးတွေကိုလည်းတိုင်းတာစစ်ဆေးလို့ရမှာဖြစ်ပါတယ်။ပထမဦးဆုံးအနေနဲ့ကျွန်တော်တို့ကပေါ့နော်ဒီ VC နဲ့ဒီသူ့ရဲ့ signal line ပေါ့နော် VC ဆိုတာက5 volt line ပေါ့5 volt line ဖြစ်တဲ့အတွက်ပင်နံပါတ်2ရဲ့နောက်ပင်နံပါတ်4ရဲ့ပေါ့နော်ပင်နံပါတ်2ကကြတော့ ECU ကနေ reference ပေးတဲ့ဒီ5 volt ပေါ့နော်5 volt line ရဲ့ပြီးတော့ဒီပင်နံပါတ်4ကကြတော့ signal line ရဲ့သူတို့ line နှစ်ခုကိုဒီ injector ဘက်ပေါ့နော် nozzle ဘက်ချမ်းမှာဘာတိုင်းတာစစ်ဆေးလို့ရမလဲဆိုတော့သူတို့ကိုအုံတိုင်းလို့ရမှာဖြစ်ပါတယ်သူရဲ့အုံကတော့အကျန်းကြီးအနေနဲ့ကတော့ 3.5 kilo အုံပတ်ဝန်းကျင်လောက်ရှိမှာဖြစ်ပါတယ်ဒါကတော့ injector ပေါ့နော်ဒီ injector မှာရှိနေတဲ့သူ့ရဲ့ဒီ fuel pressure sensor ရဲ့ဒီ signal line နဲ့သူရဲ့ဒီ reference line မှာပေါ့နော် reference voltage line ကိုဒါအုံတိုင်းတာဖြစ်ပါတယ်နောက်ထပ်တစ်ခုကကြတော့ဘာကိုတိုင်းလို့ရမလဲဆိုတော့ ground နဲ့ signal line ကိုဒီ fuel pressure sensor ဘက်ပေါ့နော် pressure sensor မှာဒီ nozzle မှာပါတဲ့ fuel pressure sensor ဘက်ချမ်းမှာရှိတဲ့ပင်နံပါတ်1နဲ့ပင်နံပါတ်4ပေါ့နော်ပင်နံပါတ်1နဲ့ပင်နံပါတ်4မှာရှိနေတဲ့သူ့ရဲ့ဒီ ground နဲ့ signal နှစ်ခုကိုဒီအုံတိုင်းမယ်ပေါ့နော်မီတာနဲ့အုံတိုင်းလို့ရှိရင်16.4 ကီလိုအုံလောက်ရှိမှာဖြစ်ပါတယ်ဒါကတော့သူ့ရဲ့ရှိတဲ့အုံပေါ့နော်ပြီးတော့ solenoid ဘက်ချမ်းပေါ့နော် solenoid ကကြတော့ပင်နံပါတ်3နဲ့6ပင်နံပါတ်3နဲ့6နဲ့ကိုလည်းအုံတိုင်းလို့ရမှာဖြစ်ပါတယ်သူ့ရဲ့အုံကတော့တော်တော်လေးနည်းပါတယ်0.6 အုံပဲရှိမယ်ပေါ့နော်0.6ဆိုတော့တော်တော်လေးနည်းပါတယ်အဲ့နေရာမှာ1အုံလောက်တက်နေတယ်ဆိုလို့ရှိရင်တော့သိကြတယ်ဒါ nozzle ရဲ့အတွင်းထဲမှာရှိနေတဲ့ solenoid ကတော့ဒါပြစ်ချက်ရှိနေပြီပေါ့နော်ဒါဆိုရင်တော့ဒါ nozzle ကိုလဲရမှာဖြစ်ပါတယ်ဒါကတော့ဒီ nozzle မှာရှိနေတဲ့ဖွဲ့စည်းတည်ဆောက်ထားတဲ့3ပိုင်းမှာရှိတဲ့2ပိုင်းကိုတိုင်းတာစစ်ဆေးတာဖြစ်ပါတယ်2ပိုင်းကတော့ solenoid ပိုင်းရယ်ပြီးတော့ဒီ fuel pressure sensor ဘက်ချမ်းပေါ့နော်အဲ့ဒါကိုတိုင်းတာစစ်ဆေးတာဖြစ်ပါတယ် fuel pressure sensor ဘက်ချမ်းကပြစ်ချက်ပဲဖြစ်ဖြစ်solenoid ဘက်ချမ်းကပြစ်ချက်ပဲဖြစ်ဖြစ်ဒါကတော့ nozzle ကိုလဲပေးရမှာဖြစ်ပါတယ်ဒါအပြင်ဒီ nozzle ကိုစက်ပေါ်မှာတင်ပြီးတော့လဲစီကြတွေမှန်ကိုလည်းစစ်ဆေးပေးရမှာဖြစ်ပါတယ်ဒါကတော့ဒီ 1GD 2GD FTV engine တွေမှာအသုံးပြုတဲ့fuel pressure sensor ပါဝင်နေတဲ့ nozzle ပေါ့နော်6ခုနဲ့ nozzle ကိုရှင်းပြပေးခြင်းဖြစ်ပါတယ်မိတ်ဆွေတို့ကိုဒီ video file လေးမှာဘုဒ္ဓရာဖြစ်မျှဝေပေးခဲ့တာကတော့ 1GD 2GD FTV engine တွေမှာအသုံးပြုတဲ့ nozzle ပေါ့နော်6ခုနဲ့ nozzle တွေရဲ့ wiring ဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံတွေ nozzle ရဲ့ဖွဲ့စည်းတည်ဆောက်ထားတဲ့အပိုင်း3ပိုင်းဖြစ်တဲ့ solenoid ရဲ့ fuel pressure sensor ရဲ့ပြီးတော့ data line ဖြစ်တဲ့ link line ပေါ့နော်ဘယ်လိုပုံစံမျိုးနဲ့ပင်အောက်တွေနဲ့ဖွဲ့စည်းတည်ဆောက်ထားလဲဆိုတာကိုမိတ်ဆွေတို့ကိုဘုဒ္ဓဖြစ်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ video file လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ